အားလုံးမင်္ဂလာပါ CMK ဗာမေဘလော့ချန်နယ်ကနေပြီးတော့ကျွန်တော်ချန်နယ်လေးကတော့နီးပညာနဲ့ပတ်သက်တဲ့ဘူတုကရရစရာအကြောင်းအရာလေးတွေကိုတင်ဆက်ပေးနေတဲ့ချန်နယ်လေးပဲဖြစ်ပါတယ်ကျွန်တော်ချန်နယ်လေးတွေကိုလာတဲ့ခါကျရင်ကျွန်တော်တို့ဒီ ကွန်ပျူတာဘေးစစ်ဆိုတဲ့အပလီကေးရှင်းလေးအကြောင်းပဲဖြစ်ပါတယ်ဒီအပလီကေးရှင်းလေးအကြောင်းတော့ကျွန်တော်တို့ကွန်ပျူတာနီးပညာကိုအခုမှစတင်လေ့လာမယ်တူတွေအနေနဲ့ဆိုရင်ဒီအပလီကေးရှင်းလေးကိုထည့်ထားပြီးတော့လေ့လာမယ်ဆိုရင်ပို့ပြီးတော့လွယ်ကူမှာဟုတ်မြင်တွေ့ရမှာဖြစ်ပါတယ်ဒီအပလီကေးရှင်းလေးကိုရေးသားထားတဲ့ဒီပလိုမာကျွန်တော်တို့ဒီ အောက်မှာဒေါင်းလိုက်ပြီးကျွန်တော်ပေးထားပါတယ်ဒေါင်းလိုက်လင့်ကနေပြီးတော့ဝင်ဆွဲလို့ရပါတယ်ကျွန်တော်တို့အခုမှစတင်လေ့လာတဲ့ဒီနေနဲ့ဆိုရင်တော့အရန်ကောင်းမွန်တဲ့အပလီကေးရှင်းလေးဖြစ်ပါတယ်ဒီမှာဆက်မျက်နှာကတော့အားလုံးပေါင်းစုစုပေါင်း15မျက်နှာရှိပါတယ်ကျွန်တော်တို့ဒီကွန်ပျူတာမှာအသုံးပြုမဲ့စနစ်ဘုံဘောက်အကြောင်းလေးနောက်ပြီးတော့မောက်ဝိုင်ယာလက်မောက်အကြောင်းလေး USB မောက်အကြောင်းလေးတူးနေတဲ့အလွယ်တူပြတာလာတာဖြစ်တဲ့အတွက်ကြောင့်အခုမှစတင်လေ့လာမယ်တူတွေအနေနဲ့ဆိုရင်တော့လွယ်လွယ်ကူကူကြည့်ရှုလို့ရမှာဖြစ်ပါတယ်။ Okay, အားလုံးစီပြကြမယ်လို့မျှော်လင့်ပါတယ်။